ဟုတ်ပါတယ်ကျွန်တော်ဒီနေ့မှာတော့စကီဘီဒီတွိုင်းလက်ပြန်လာပါပြီဟုတ်ပါတယ်ဘရာသားတို့စကီဘီဒီတွိုင်းလက်ကိုလွမ်းနေပြီမလားအဲ့ဒါကျွန်တော်သိတယ်အဲ့ဒါကြောင့်မလို့ဒီနေ့မှာတော့ရိုဘော့ဆင်မှာစကီဘီဒီတွိုင်းလက်ထိုင်ကွန်းစီမူလေးတာဆိုတော့ဖြစ်ပါတယ်ဟုတ်ပါတယ်စကီဘီဒီတွိုင်းလက်ဒီမှာတွေ့လားဒါငနုတွိုင်းလက်လို့ခေါ်ရပြဟုတ်တယ်ဒီငနုတွိုင်းလက်ကိုကျွန်တော်ချ
โอเคจุอู้บันทึกใหญ่เลยกว่าจุอู้ตะคู่แท้ใหญ่โอเคเตีย22อู้ละโอเคเฮาบีเดี๋ยวมาเปลี่ยนจุฟรีสตอยเลยกว่าจุฉะหน่อยเปลี่ยนเฟซบุ๊กมา BLOC อ่ะ 1 สตอร์ชะหน่อยเปลี่ยนโอเคดาบ่เลยจุรีสังงามนี่สอยดิเพจฟรีอ่ะเฮาล่ะโอเคเฮาบีเดี๋ยวมานั่งมากว่าคู่อ่ะจุรีอ่าฉะหน่อยเมยอ่ะมาฉะหน่อยดิโอเคเดี๋ยวจุไล่อ่ะอ๋อ20อ่ะ20สปีดอ่ะ20สปีดเลยไอ้ตาผิดตัวอีล่ะเฮียเอา
epic ထပ်ပါမယ်ကွာလို့ခရင်ရောင် epic လေးစပ်ပါမယ်ဘာရမလဲကွာ come on အော်ဒီကြောင်ပဲရယူကွာ strawberry ice cream ခက်တယ် okay အေးပါကွာ strawberry ice cream ခက်တယ် okay အဲ့တော့ဒီလိုကျော်သုံးခါမယ် crab နိုင်တယ်ကွာ oh wait ဒီရတို့ကျော်ရွှေပြောင်းလို့ရယူကွာရွှေ strawberry အိမ်သားWhat? Straight strawberry jam ha? Yeah, straight, straight. Yeah, strawberry da piwa chi bong ne du lai da. What the hell? Di gang ga bo ha? Wait, ta yo piwa jong di ma. Set piwa training lo na me kwa. Yeah, yeah, di ka toin laser khun yong tabi go jong. Ayang go overpower piwa taipya. Da bo. Da de lo ma bo kwa. CBDBD di go cha nai hu de. Jong lao tan ma ha ya me ya. Da jang lo. Rally AC tau ya kwa. Rally ni ngay tau. Da sun jong lao tan ma la li me. Ah, di ke ma tau ya ne. Si shou de shou yao ga ya bi shou la li me. Ma tau ya ne di ke piwa. Okay, jong. Sita skibidi yo toa cha nai bo no. Alright, sita skibidi jo cha nai.ဟေး၊မင်းကဘယ်တက်ထဲရလဲကွာ။ဟာ US Marine ပေါ့လေဟေး။ US Marine ပေါ့ဟာ။လေးစားလေပြတက်ပြီးလေးစားပြီးခမရကိုချပါပြီကွာ။ခမရလို့ကောင်းလေကျော်၃ဟာဆက်တိုက်ကိုချမယ်ကွာ။၃ဟာဆက်တိုက်ချပြရတဲ့ငါဥထပ်ဖောက်မယ်ကွာ။ဟုတ်တယ်ဥထပ်ဖောက်ရမယ်။ဒါမှပင်ကနောက်ထပ် overpower ဖြစ်ပြီးတော့ Skibidi Boss ကိုကျချနိုင်မှာကွာ။အခုငါဒီလောက်ဆွမ်းတယ်ချနိုင်သေးဘူး။ဒါပေမဲ့ရတယ်ကျဆက်လုပ်ပြီးတော့ဒီမှာဒီဥကိုချက်ဖောက်ရမယ်ဒါဆိုကျော် Skibidi Toilet တွေရဲ့ခေါင်းဆောင်တွေကိုနိုင်ဖို့အတွက်ဆွမ်းရည်ထက်ရမှာကွာ။เอ้ยเฮียเอปิกยาตัวไอ้กว่าเพนกวินเฮียเพนกวินยาตัวไอ้วัตเลซ่าเลซ่าลงตัดเลยกว่าวัตจูตลอดเลยจังเลยเฮียบอคูได้ยังโกคูมองบอคูยาตัวไอ้ยังว้าวเออดีแท้งาดีกว่าอันละขึ้นไปยังจองเล่นมิ้นตัวบอคูเมล่าซะโหบอคูกว่าฮะบอคูลาเลยครับเนี่ยเบยออกไปบอคูโนพีกูผิดตัวแล้วครับเนี่ยวัตโอเคบอคูยาไลเฮียจี้แล้วยังดีกว่าจะแค่ชูแล้วบอคูได้ยังฮะโกคูมองโดအဘိကပေးအောင်လုပ်နေတယ်โอเคဒီအောင်ချောက်ွာတရနှစ်တော့တက်သွားရောင်ရေကျော်တော်တော်လေးအိုအပါဖြစ်ပြဒီလိုနဲ့ဆိုရင် Skibidi Boss ကို Skibidi Army တခုလုံးဒီကဘာနေကအမြက်ဖြောင်းနိုင်ပြီကွာဟုတ်တယ်ဒီကဘာပွားနေ Skibidi မျိုးလိုက်ဆိုဖြောင်းနိုင်ကွာ Skibidi Bidi Top Top Yes Yes Skibidi Bidi Top Top Yes Skibidi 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 Bidi Top Top Yes Yes Skibidi Bidi Top Top Yes Skibidi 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 Skibidiယောငနုပြမင်းငါရှိမှာဘာလဲလောက်ရလဲငါဒီမှာဘာစင်ထိုးနေမဲမသိဘူးလားဟာမဲမသိဘောမင်းကဘာကောင်းမလို့ငါရှိမှာလာရရလဲကွာတတိရှင်ဝမ်းဝမ်းထိုးမလားယောဟေးဝမ်းဝမ်းဆိုဝမ်းဝမ်းဆိုဝမ်းထိုးမလားယောမင်းကပါတယ်ငါညိုရင်တာလဲယောဟေးမင်းဘာကောင်းလဲယောပြောစမ်းအကိုကြီးရေစားတာဗျာကျိုးအလောက်လည်းမပြောပါနဲ့ဗျာကျွန်တော်ကလေးကိုယူပါတယ်ဟေးဟေးဟေးအော် sorry ကွာဟေးမင်း MVF လားမင်း MVF subscribe လုပ်ထားလားအော်အဲ့ဆို sorry တိုက်ရငါတကယ်တောက်ပံ့ပြီးပါတယ်ငါဖန်ပြန်မတိခဲ့လို့ပါကွာယော IU speed ငါချနိုင်လားဟာ IU speed ငါမချနိုင်သေးဘူးမသိကွာချကြည့်ရမနိုင်လဲချမယ်ယောယောဒီတိုင်းပဲခက်လိုက်တာ no no Siri Ronaldo Cristiano Ronaldo Siri ဟာ CBD တိုင်းတော့ကွာတော်ပြီကွာအရှက်ရပါလေကွာငါတိုင်းရဲ့ကောင်တွေပဲတော့ချတော့ပါတော့မယ်ဟေးဖင်မနိုင်ပဲနဲ့ပဲရှိရင်မစားလဲကွာတကယ်ပြောတာဟုတ်ပြီဟုတ်ပြီကျိုဒီလောက်ဆိုရင်ရပြီကျိုဥတခုထက်ဝယ်လို့ရပြီကွာအာဥတခုရပြီဒါဖြင့်ကျိုခရမ်းရောင်ဒီအညိုရောင်ဥတွေပါရတော့မယ်ကွာနေကဥတွေရတော့မယ်ခုကကျိုတွေ white အဖြူရောင်ငဖြူဥတွေပဲရသေးတယ်ကွာဟာပန်ကွင်းထက်ရပြီကွာဒီပန်ကွင်းကောင်းလားမသိဘူးရောင်ရေးရောင်ဘိုဟူထက်တောင်ပိုကောင်းနေဟာဒီဂိုးလာထက်တောင်ပိုကောင်းနေကွာโอเคဟုတ်ပြီကျိုပန်ကွင်းဆက်ဝင်မယ်ကွာပန်ကွင်းโอเคကျိုတော်တော်ကြမ်းသွားပြီရောင်โอเคဒါတစ်ချက်အောင် yes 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 150 round ရောင်ရေးကျိုတော်တော်လေးကို overpower ဖြစ်ပြီအာဒီကဝတ်လေကွာဒီကတက်လေကွာ what ဟော claim gift လေ what 900 okay မစိုးပါဗျာဟဲ့ demonic dominance တွေတော့ free ရမယ်နောက် seamless လိုက်တဲ့ what dominance တွေ free ရပြီ wow မိုက်လိုက်တဲ့ရောင်ရေးကျ 38.9k ရောက်လာနေလေဟိရောင် moi မဟုတ်ဘူးလားရောင်ဟောဒါက the rock ရဲ့ညီ moi ကွာ moi emoji လေးတိကျလားဗျာကြောက်ရုံးမျက်နှာနဲ့ stone face the stone ဟာ the rock မဟုတ် the stone ကကျိုးထိုးရတော့မယ်ကနောက်ချင်ကျိုးလက်တွေအဲ့လောက်ထိမှာသွားရကွာ the stone တော့လက်ဗလာနဲ့ထိုးလို့ရတဲ့ကျိုး over power ဖြစ်သွားတော့မယ်ကွာဟာဟာဟေးဟေးကျိုးတော်လေးပိုင်တော့မယ်ရောင် CBDD တွေတော့တနာတယ်ကျိုးတွေ the stone တော့ချလိုက်ရကွာဒီမှာ the stone တော့ကျိုးမျက်ခွက်ကိုတဲ့ထိုးနိုင်ရေးကွာအဲ့ဆိုဟောပြီဒီမှာကဒီ car toilet ဟုတ်လားစစ်သား toilet ကိုကျိုးထက်ချအောင်မယ်เอซเวกว่าฮอบี้แล้วสุจโมไอ the stone ตั้วฉ่าออกมั้ย the stone ยักขอทุ่มมั้ย the stone เมนล่ะ the stone อย่าง the rock เนี่ย copy แกล่ะอย่างเมนอ่ะเมนบาวเลยอ่ะฮะเมน the stone ฮล่ะงาเมนโทเลยกว่าเมนดีโลโทเลยกว่าเมนก็บาเปลี่ยนลงเฉยเลยเปียวเนี่ยจ้าวยกทุ่มเนี่ยกองเมนก็เปลี่ยนฉ่าได้อยู่ล่ะอย่างฮ่าดาบอก็เปลี่ยนฉ่าได้อยู่เนี่ยก็รีบัทลงอยู่อย่างฮะเนี่ยรีบัทลงบายะเลยกว่า what เนี่ยงาไม่ลงเฉยอย่างงารีบัทไม่ลงเฉยกว่าจีนน่ะล่ะลงเฉยล่ะအေးလောက်လိုက်ကွာ no ကျိုးစိတ်နေပြန်ကြောက်သွားပြီဒါမှရရဘာမဖြစ်ဘူးဒီမိုအိုင်ကိုကျိုးအဲရာတက်ပြကျိုးမိုအိုင်ကိုခုထိထုံးနေအောင်ပဲဗျာအဲအဲ့ဆိုကျိုးအေးစေးနိုင်ပြီကွာ
Hobby Jody Ma, Ba give a yard, oh, Tian if you're sorry, no, yeah, Cody, even is here, when I'm losing you. Your hands on Miadula, Miadua, okay. Ho, Dilone, Boa, Taya Kebale, and Vieha, La Way, too, Legion, eh? Now, so my lord, I look at a dealer. Came like when they pay him sorry, the boss would hide to a chubby. Auto click out, oh, hey, eh? The high shown to Iqua. No! Like and subscribe to the door.